အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဗီဒီယိုလေးတွေပဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ဗီဒီယိုလေးမှာဆိုရင်တော့အရင်ဗီဒီယိုလေးနဲ့ဆက်ဖြစ်တဲ့ဒီ yes no question နဲ့မှာ model verb ကိုအသုံးပြုပြီးတော့ develop လုပ်တဲ့ပုံစံလေးကိုဆက်ပြီးရှင်းပြအောင်ဖြစ်ပါတယ်သုံးရပဒံလေးနေနဲ့ဆိုတော့ model verb သူ့နောက်မှာဆက်ဖြစ်လိုက်မယ်နောက်မှာ verb 0.500လိုက်ပြီးတော့အနောက်မှာတော့ကျွန်တော်တခြား requirement လေးထည့်ပြီးတော့ sentence တိဆောက်လို့ရတယ် okay can I try this ငါတော့ဆင်းကြည့်လို့ရမှာCould you share the information? မင်းအချက်အလက်တွေငါ့ကိုပြနိုင်မလား Shall you call me? မင်းငါ့ကိုခေါ်မှာလား Try to away ငါအဲ့ဒါလုပ်ပြလိုက်တယ်လား Will we go for a trip? သူတို့ခီးကြကြမှာလား Would you take me home? မင်းငါ့ကိုအိမ်ပြန်ခေါ်လာမှာလား May I go out? ငါအပြင်သွားလို့ရလား My restaurant မကြခင်မွေးရမှာလား Must you leave today? မင်းဒီနေ့သွားမှာလား Do you have to leave today? မင်းဒီနေ့သွားမှာလားOkay ပထမဆုံးတစ်ခါကြည့်အောင်ကန်ဆိုတဲ့စကားလုံးကန်ဆိုတဲ့စကားလုံးကိုကတစုံတစ်ခုကိုမသိတဲ့အခါ request အနေနဲ့မေးတဲ့ခါလေးမှာအသုံးပြုပါတယ်မသိတဲ့အခါတော့ဘယ်လိုလဲဆိုတော့ခင်းဆက်လေးတကယ်ကြီးဆိုကိုကဘာကိမှမသိ can try this request ဆိုတဲ့အတိုင်းပဲတောင်းဆိုတဲ့မူရာလေးနဲ့ပါသလိုကိုမသိတဲ့ဟာတစ်ခုကိုသိချင်လို့စူးစမ်းတဲ့အနေအထားမျိုးတွေမှာကန်ဆိုတဲ့စကားလုံးအသုံးပြုပါတယ်ကိုဆိုတဲ့စကားလုံးအတူတူပါပဲကိုနဲ့ကံမှာကျွန်တော်မေးခွန်းနေနဲ့ဘာပါလဲဆိုရင်ကံဆိုတဲ့စကားလုံးကကြတော့ကိုနဲ့ရွယ်လူနဲ့ငယ်တဲ့သူတွေမှာအများဆုံးသုံးပါတယ်အများဆုံးသုံးတယ်ဆိုတော့အဲ့လိုအဲ့နဲ့ရဲ့အခြေအနေနဲ့မှာပဲသုံးပြပါတယ်ကိုဆိုတဲ့စကားလုံးကြတော့အဲ့ဒီအခြေအနေနဲ့အပြင်ကိုထက်အသက်ကြီးရဲ့သူကိုထက်ရာလူကြီးရဲ့သူကိုကယူသေးတဲ့လူတွေကိုစကားပြောတဲ့ခါမှာဆိုတော့စကားပြောဆိုတော့မေးတဲ့ခါမှာဆိုရင်ကိုသုံးပြပါတယ်နောက်တစ်ခုအနေနဲ့အဲ့ဒါကိုလည်းတူတာwhat ဆိုတဲ့စကားလုံးကိုကျွန်တော်ဘယ်လိုနေရာတွေမှာအသုံးပြုလဲဆိုရင်သုံးရတဲ့ပုံစံဒီနှစ်ခုနဲ့တူတူပဲ can နဲ့ could နဲ့တူတူပဲဘာကွာသွားလဲဆိုရင်ပို့ပြီးတော့ရှင်ကြီးရ can ကိုနဲ့ရွယ်နေနဲ့ကိုနဲ့နေတဲ့သူကိုကကြတော့အဲ့အခြေအနေနဲ့အပြင်မှာကိုတဲ့အသက်ကြီးရကိုတဲ့ယာရုကြီးရကိုကယူသေးလေးသားတွေသူဝဆိုတဲ့စကားလုံးကကြတော့ကိုနဲ့တုံးတဲ့အခြေအနေ9ရက်လုံးမှာပို့ပြီးတော့ရင်ကျေးစွာပြောတဲ့ခါမျိုးတွေမှာဥပမာအနေနဲ့ဆိုရင်ကျွန်တော်ဒီဝေဒာကစံမောင်မေးတဲ့ခါမျိုးပေါ့အဲ့လိုမျိုးလုံးဝရင်ကျေးစွာပြောရတဲ့ခါမျိုးတွေမှာဆိုရင်ဘိုးဆိုတဲ့ကောင်တော့ယူပါတယ်โอเคနောက်ဆုံးအနေနဲ့ဆိုရင်တော့ share တဲ့စကားလုံးဘာနဲ့တူလဲဆိုဝယ်ဆိုတဲ့စကားလုံးနဲ့တူတူပါပဲ share တဲ့ဝယ်တွေမှာဘာလဲဆိုရင်ဝယ်က share တဲ့တို့နှစ်ခုရတူပဲသိရင်ねshare ကြတော့ share တဲ့တို့နှစ်ခုလေးကမှညှို့လေးချက်လေးပါတယ်ဘယ်လဲဆိုဒီမှာဆိုရင် shall you call me မင်းကခေါ်မှာလားဒီလိုမျိုး share တော့ဦးလိုက်တဲ့ခါမှာဆိုရင်ကိုယ့်ရဲ့စိတ်ထဲမှာကိုယ်ကိုဖုန်းခေါ်နေခြင်းနဲ့အဲ့လိုမျိုးညှို့လေးချက်လေးပါပြီးတော့မိကုန်းထုတ်တဲ့ခါမှာဆိုရင်တော့ share ကိုအသုံးပြုပါတယ်နောက်တစ်အနေနဲ့ဆို share ဆိုတဲ့စကားလုံးကတော့ suggestion တောင်းတဲ့ခါမျိုးလေးမှာဘကောမတောင်းတဲ့ခါမျိုးလေးမှာဆိုရင်အသုံးပြုတာများပါတယ်တနည်းပြောရရင်ကျွန်တော်အကျဉ်းဉာဏ်ပေါ့ငါတော့လုံးလိုက်တင်တာငါတော့ထောင်ချိုးစားကြည့်တင်တာငါတော့စားလိုက်တင်တာငါဒီစာလေးဖတ်တင်တာအဲ့လိုမျိုးတစ်စုံတစ်ခုကိုအကျဉ်းဉာဏ်အနေနဲ့မိကုန်းထုတ်တဲ့ခါမျိုးမှာဆိုတော့ရှုပ်ကိုအသုံးပြုပါတယ်နောက်တစ်အနေနဲ့မေရလဲကျွန်တော်တို့ဒီစကားလုံးတွေမှာဆိုရင်ကန်ရတာတူတယ်တစ်စုံတစ်ခု request တောင်းတဲ့အခါဒါပေမဲ့ဒီကောင်ကကြတော့ဘာတစ်ခုကွာလဲဆိုတော့ကိုယ့်တဲ့အသက်ကြီးရဲ့သူကိုယ့်ရဲ့ရာလူကြီးရဲ့သူနဲ့ကိုယ်ကလေးသားတဲ့သူတွေမှာပဲအသုံးပြုပါတယ်။ကန်နဲ့ဆိုင်နေမှာပေါ့နော်။ကန်တော့ကိုယ့်ရဲ့ငယ်တဲ့သူနဲ့ရွယ်သူမှာအသုံးပြုပြီးတော့မေတော့ကိုယ့်ရဲ့သက်ကြီးရဲ့သူကိုယ်ကလေးသားတဲ့သူကိုယ့်ရဲ့ရာလူကြီးတဲ့သူတွေမှာအသုံးပြုတယ်။နောက်တစ်အနေနဲ့ Mike ကတော့အနာဂတ်အချိန်တစ်ခုမှာမဖြစ်လာတဲ့အတိအကျတဲ့အရာတွေဥပမာအနေနဲ့ rain it might erase some မကြိုက်ဘူးမိုးရမှာလားမိုးဆိုတဲ့စကားလုံးမိုးရတယ်ဆိုတဲ့အရာမကြိုက်ရင်ဖြစ်မှာလားအနာဂတ်ကိုခံမှန်းပြီးတော့ပြောတဲ့ခါလေးမှာဥပမာအနေနဲ့ might rain tomorrow မနေ့ကမိုးရမှာလားမိုးဆိုတဲ့စကားလုံးမိုးရခြင်းဆိုတဲ့ဖြစ်ရက်ကဘယ်အချိန်မှာဖြစ်မှာလဲဆိုတာမျိုးအဲ့လိုမျိုးတိကျတဲ့အရာတစ်ခုရဲ့အချိန်ကိုသိချင်တဲ့ခါမျိုးမှာဆိုတော့ might ကိုသုံးပြတယ်နောက်တော့အနေနဲ့ဆို math ဆိုတဲ့စကားလုံးကတော့တစ်စုံတစ်ခုမလုံးပါလားမလုံးရင်အနောက်မှာအပြစ်ပါတဲ့အနေအထားတွေမှာအသုံးပြုရပါတော့ဒီစာကြောင်းတွေကျွန်တော် yes no ဖြေတဲ့အခါမျိုးပုံစံနဲ့ပုံမှန်နဲ့ကျွန်တော်ပြင်မယ်ဆိုရင်တော့ can ဆိုရင် can
could couldn't, shouldn't, time only here. Yes, only yes, I can. Yes, you can. Yes, I should. Yes, I will. Yes, I should. Yes, you should. ညာတော့အဖြစ်အဲ့လိုဖြေတယ်ညာတော့အဖြစ်အဲ့လိုဖြေတာပါအဲ့ဒီမှာတချို့စကားလုံးတွေကျွန်တော်ဒီပေါ့ no ဆိုတဲ့စကားလုံးဓာတ်ရိုက်တုံးလိုက်တာနဲ့ဆိုင်ရင်တခြားစကားလုံးတွေတုံးမှုတွေကျွန်တော်တော့ဖော်ပြတာတဲ့အတိုင်း of course ဒါပေါ့ why not ဘာလို့မရမှာလဲ yeah I think so ငါလို့ထင်တယ် I don't think so ငါတော့မထင်ဘူး sure တည်ရတာပေါ့ I think I can ငါတော့မရောက်လို့ထင်တာပဲ I'm sorry I have to သင်ကောင်းငါမှတခုခုလုပ်စီရရှိတဲ့ခါမျိုးတွေနောက်ဆုံးအနေနဲ့ okay ဆိုတဲ့စကားလုံးမျိုးဘယ်လိုနေထိုင်မှာတောင်းလဲဆိုရင်တို့ can ဆိုကန်လို့ဘာလို့ကန်လို့ well လို့နဲ့မေးတဲ့ခါမျိုးမှာဆိုတော့no I can't yes I can yes I will no I won't လူတွေယူရှင်းနေပြီဒါပေမဲ့တချို့အနေထားမျိုးတွေမတ်ဆိုတဲ့စကားလုံးမတ်စီတူစီမီတီနဲ့တွားမှာလားထုံးတယ်မတ်ဆိုတဲ့အတိုင်းပဲအနောက်မှာကျွန်တော်အပြစ်ဒဏ်ပါတယ်ဘယ်လိုအခြေအနေမျိုးမှာတောင်းလို့မလဲဆိုရင်ဥမာအနေနဲ့အကိုကတိမ်လုံးတဲ့စကားများလိုက်ဆိုတာတော့အဲ့ချိန်မှာကိုကကိုသွားမိအကိုဒီနေ့တွားမှာလားဒီနေ့အပြင်တွားမှာလားပေါ့သူ့အနေနဲ့ပြန်ပြရမယ့်ပြန်လုံးဝရက်ပဲဘာဖြစ်လဲဆိုတော့တိမ်လုံးတဲ့လေချမ်းဖြစ်တာလေမတော်လို့ရှိရင်လည်းဆက်ပြီးတော့စကားများဖို့ပဲရှိမယ်အဲ့လိုမျိုးအနောက်မှာအကျိုးဆက်ပါလာတဲ့အခါမျိုးတွေမှာဆိုရင် mass နဲ့မေးရဲ့မေးဖို့အများစုလေကျွန်တော် no ဆိုတဲ့စကားလုံးဖြေရရှားပါတယ်ဘာလို့လဲဆိုတော့အနောက်မှာအကျိုးဆက်ပါတဲ့အတွက် sure of course why not ဘာလို့မသွားမှာလဲဒါပေါ့တည်တော့ငါသွားမှာ sure အဲ့လိုစကားလုံးမျိုးတွေတုံးပြီးတော့ပြန်များတယ်အလားတူပဲဒီနေ့ကဒီခံတဲ့ဝယ်တဲ့စကားလုံးတစ်ခုကလွယ်လို့ကျန်တဲ့စကားလုံးတွေတော့ကျွန်တော်ရက်ဆုံးဆိုပြီးတိုင်းဖြေတာရန်နေပါတယ်ရက်ဆုံးဆိုတဲ့တနည်းပြောရအောင်ရက်ဆုံးဖြေတာနည်းနည်းအနည်းငယ်ရှိပေမဲ့မျိုးလို့ဖြေတဲ့မျိုးကမရှိတော့ရှားတယ်ဘာဖြစ်လဲဆိုတော့ဒီမှာဆိုလည်းကိုယ့်အကူညီတောင်းတာ request တောင်းတဲ့ခါမျိုးဒီမှာဆိုလည်းပြောလေးချက်ပါတယ်ဒီမှာဆိုလည်းကိုယ့်အချိန်ငန်လာတောင်းတာလုပ်တင်တာမလုပ်တင်တာဒီစကားလုံးကဆိုလည်းကိုယ့်ရင်ကျေးစွာမျိုးုံထုတ်တာတဲ့ခါမျိုးဒီမှာဆိုလည်းကိုယ့်ရခွင့်ပြုတဲ့တောင်းတဲ့ခါမျိုးအဲ့လိုကမျိုးတွေမှာဆိုရင်တော့လူတယောက်ကိုလုံးဝစတိပြည့်ကြီးနေနေတာနဲ့ဆိုင်ဟိုဒီလိုမျိုးပေါ့ I don't think so ငါတော့မထင်ဘူး yeah I think so ငါတော့အဲ့လိုထင်တယ်မတင်မကြလေးပေါ့အဲ့လိုဖြစ်တဲ့အခါမျိုးတွေမှာတော့ဒီစကားလုံးတွေသုံးတာများတယ် why not လို့စကားလုံးမျိုးဘာလို့မဟုတ်ရမှာလဲဒါဆိုတော့ကိုအကျဉ်းချင်းလာတောင်းတဲ့ခါမှာဘာလို့မဟုတ်ရမှာလဲဒါပေါ့ဒါကိုလုပ်လို့ရတယ်ဆိုတဲ့အနေအထားမျိုးတွေအဲ့လိုမျိုးမတင်မကြသုံးတဲ့ခါမျိုးမှာဆိုတော့ကျွန်တော်ဒီမေကုန်းနေနဲ့ဖြေတာများပါတယ်ရှက်ဆိုးဆိုပြီးတိုင်းဖြေတာတော့မရှိမို့ရှိတယ်ဒါပေမဲ့တစ်ဖက်လူအားနာတဲ့အနေအထားမျိုးတွေရှိတယ်အားနာတဲ့ကောင်းတဲ့အနေအထားမျိုးတွေရှိတဲ့အတွက်ကျွန်တော်ရှက်ဆိုးတိုင်းဖြေတာနည်းနည်းနေပြီးတော့ဒီလိုမျိုးဒါတော့ကျွန်တော်တို့ပုံမှန်အခြေခံအဖြစ်သုံးခုကိုလွယ်တဲ့စကားလုံးတွေပေးတာပါဒီထက်ပိုပြီးတော့မြင့်တဲ့စကားလုံးတွေဒီထက်ပိုပြီးတော့သုံးလို့ကောင်းတဲ့စကားလုံးတွေလည်းအများကြီးရှိပါသေးတယ်ဒါတော့ရှင်းလာမယ့်ပိုင်းလေးပေါ့နော် Okay အဲ့လိုဆိုတော့ကျွန်တော်တို့ဒီ sentence တွေနဲ့ပတ်သက်ပြီးတော့ဒီမိကုန်းပြောင်းတဲ့ yes no မိကုန်းရဲ့နောက်ဆုံး model verb ကိုအသုံးပြုတဲ့ question form တော့ရှင်းပြခဲ့ပြီးဖြစ်တယ်အားလုံးလည်းကောင်းကောင်းနားလည်နေပြီလို့ကျွန်တော်တို့ပြောနေအဲ့လိုဆိုတော့ကျွန်တော်တို့ဒီ video လေးဒီမှာပဲဆုံးသက်ပါမယ်နောက် video လေးမှာပြန်ပြီးတော့တွေ့ကြပါမယ်အားလုံးပဲ拜拜ပါ